ရန်ပြောပါတယ်မှာပါပဲဆိုတော့ဟိုဟိုကျွန်တော်ဒီညီလေးညိုကာရက်တာလေးကိုဟိုအဲ့လောက်ထိတော့မမျှော်မှန်းတာဘူးเนาะဘာဖြစ်ဆိုကျွန်တော်ဒီကားရိုက်တဲ့အချိန်မှာရေဝတ်တူဖတ်တယ်ရေဝတ်တူဖတ်ပြီးတော့နောက်ပိုင်းကျွန်တော်ဟိုတဖြည်းနဲ့ဒီကားရိုက်တာလေးကိုကျွန်တော်အကောင်းဆုံးဖြစ်အောင်ပုံဖော်တယ်ကျွန်တော်ရဲ့အကျိုးစားမှုကိုပြည့်သက်တရားချစ်ကြအခင်ကြနှစ်သက်ပေးကြရကျွန်တော်အတိုင်းမသိပြောပါဘူးဟုတ်အာရမ်းပြောပါတယ်ဟိုဘာဖြစ်ဆိုကျွန်တော်ကယောက်ျားလေးဖြစ်တဲ့အတွက်မိန်းကလေးပြည့်သက်ကပုံများရပါဘူးเนาะအဲအဲ့အတွက်လည်းဟိုဒီထက်မကထပ်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်အကောင်းဆုံးထပ်ပြီးတော့ကြိုးစားတော့ပါမယ်ဟုတ်Hello? Hello? Mama, I just had a baby. Why don't you know? Oh, she's doing that. ပြောမယ်ဆိုညီလေးညို့ဆိုတာဒီရေးဝတ္ထုတွေကကာရက်တာနာမည်ပေါ့နော်ကာရက်တာနာမည်ဆိုတော့ဒီမှာညီလေးညို့ရှိမယ်အဲမမဆုညီလေးညို့ကျော်ထွန်းညို့အမညို့ဒါတွေကတကယ်အဓိကအရေးရဲ့ဟိုဇက်ကောင်တွေပေါ့နော်မမတတ်တူပေါ့လို့ဒါအကုန်လုံးကဟိုဒီအရေးကိုပုံဖော်ကြတဲ့ဟိုမိဘရဲ့အရေးကသာသီမထင်ရကြဆိုတော့အဓိကတော့ပညာပေးကားလေးပေါ့နော်အဲ့ဒီအတွက်ဒီထဲမှာကျွန်တော်ညီလေးညို့ကာရက်တာလေးကိုပျော်ပျော်ရွှင်ရွှင်နေတတ်တဲ့ကောင်းလေးတရားနောက်ပြီးတော့ပရိသတ်တရားဒီကျွန်တော်ဟိုအပြုံးကိုသဘောကျတယ်ပေါ့နော်အဲ့တော့ဟိုအဲ့ဒီအတွက်ညီလေးညို့ဆိုတဲ့ကာရက်တာလေးကပရိသတ်ရင်နဲ့ရောက်သွားလို့ထင်ပါတယ်ဟုတ်ကျွန်တော်ဘဲသွားတော့အခုကျွန်တော်ပြင်ဦးလွင်မှာအရှင်ဇလန်တွေရိုက်နေပါတော့တွေ့ရလူကကျွန်တော်ဟိန်းသက်ဆိုတော့မသိဘူးညီလင်းညို့ပဲတည်တယ်ညီလင်းညို့ဆိုတော့အားကြီးနဲ့လန်းလန်းអော်လာလန်းလန်းနှုတ်ဆက်ရပါတော့အဲကြရင်ရမ်းပြောတယ်နောက်ပြတခါကျရင်တို့ကညီလင်းညို့ဆိုပြီးတော့တပ်ပုံလာရိုက်ရအော်တိုရီတို့ကိုင်းအဲလို့ဆိုတော့ဟိုပြောမယ်ဆိုတော့ကျွန်တော်ရဲ့ကြိုးစားမှုကိုတို့အတိမတ်ပြုပြီးတော့ကျေးဇူးများတင်ပါတယ်အာဘာရဆက်လို့တော့ဖြစ်နေလဲဆိုတော့ခုလက်ရှိမှာကျွန်တော်ဒီတတရမြောက်ဆုံးမဆိုတော့အရှင်ဇလန်တွဲရိုက်ကူးနေတယ်မိမိမှာအရှင်ကကျွန်တော်ပထမဆုံးအရှင်ဇာကောနော်ချမယ်နှက်မယ်ပေါ့နော်ပြိတ္တတွေကြိုက်မှာပါကျွန်တော်ကိုယ်တိုင်လည်းချတယ်နှက်နေပါတယ်ဟိုမှာဟုတ်အဲဒီဇလန်တွဲလေးခုလက်ရှိရိုက်နေပါတယ်ဟာအရှင်ကကြီးကျွန်တော်အကြိုက်ဆုံးပေါ့နော်ကျွန်တော်အမှန်တမ်းပြောရင်ကျွန်တော်အရှင်မင်းသားဖြစ်ချင်တယ်အရှင်မင်းသားဖြစ်ချင်တယ်ခုကျွန်တော်တောက်လျှောက်ကျွန်တော်အရှင်မိုင်းနဲ့ပတ်သက်ပြီးတော့အကောင်းဆုံးဖြစ်အောင်လေးလာနေပါတယ်ကွင်းစီမိလို့လာတော့ရှူတင်တရှူတင်လို့ကျွန်တော်လာမကြင်ထုံးနေကြင်လို့အဲ့လိုဒီအဲ့လိုဟုတ်ဟုတ်အဲ့လိုဘာသာဒီထဲမှာကျွန်တော်ရဲအုပ်ပေါ့နော်ရဲအုပ်စစ်တမန်ဆိုတဲ့ character ဆိုတော့အဲအမြဲတမ်းဟိုဘာလို့ဆိုတော့ကျွန်တော်ရှူတင်မှာလည်းညင်ညင်မနေဘူးကျွန်တော်မြောက်လောင်းဆိုပြီးတော့ကျွန်တော်ဝိုင်းမီနံပါတ်ပေးတာပေါ့နော်ဘာသာထုံးနေကြင်နေသူတို့တယောက်မှနားမကြင်ဘူးအဲ့လိုပုံစံမျိုးခုလက်ရှိဒီအရှင်ကားအတွက်ကိုအကောင်းဆုံးကြိုးစားနေပါတယ်မှာဟုတ်